The king bade at the catch no dread Tara sees a man. To know Anichine, the key at that thy soul lives it up. The key at Chica, to know at the key ship you do tow say Zadi the bomb ya think you'll be. To know what draws ya. လူမျက်နာကိုထောက်ပြီးမှအသက်မရှင်ဖို့ရန်အတွက်ဘုရားသခင်ကအလိုတော်ရှိတယ်။ဆိုတော့ကျွန်တော်မျက်နာထောက်ခြင်းနဲ့ပတ်သက်တဲ့အခါမှာထောက်သင့်တဲ့အရာလေးတွေတော့ရှိတယ်။ဥပမာတစ်ခုကျွန်တော်ပြောမယ်ဆိုရင်ဓမ္မရာဇဝင်ဒုတိယဆောင်ခိုင်း18ထဲမှာအဲ့ဒီကျမ်းပိုက်တော်မှာဖတ်သွားအောင်အဖြစ်ပြက်လေးကိုပဲပြောမယ်။ယွာဘဆိုတာကဒါဝိကိုရှောလုကလိုက်ပြီးတပ်ဖို့ကြိုးစားတဲ့အခါမှာဒါဝိကတောထဲမှာထွက်ပြေးရတယ်နော်ဆိုတော့အဲ့ဒီအခါမှာယောဘကဒါဝိနဲ့အတူတောထဲလဲလိုက်ပြေးပြီးမှဒါဝိနဲ့အတူစိဉ္ဇဒုက္ခကိုခံခဲ့တဲ့သူဖြစ်တယ်ဆိုတော့ဒါဝိဘယင်ဖြစ်လာတဲ့အခါမှာသူကဘူချုပ်ဖြစ်လာတယ်ဆိုတော့ဒါဝိရဲ့လက်ယုံအယံကိုအားကိုးရတဲ့သူတစ်ယောက်ဖြစ်လာတယ်ဒါပေမဲ့တိထားဖို့ရန်အတွက်ကဘယင်ကဘယ်သူလဲဆိုတော့ဒါဝိဖြစ်တယ်ဘယင်ကဒါဝိဖြစ်တယ်ဆိုတော့အဲ့ဒီမှာတနေ့ကျတော့အဘရှလုံဒါဝိရဲ့သားကပုံကံတဲ့အခါမှာဣသရေလလူမျိုးတွေအဘရှလုံဘက်မှာနေပြီးမှဒါဝိကိုအဘရှလုံကပုံကံပြီးတော့စစ်တိုက်ကြတယ်ယူဒအမျိုးသားတွေနဲ့ဣသရေလလူမျိုးတွေစစ်တိုက်ပြီးမှဒါဝိရဲ့စစ်သူရဲတွေနဲ့ဣသရေလလူမျိုးတွေစစ်တိုက်တဲ့အဖြစ်ကိုရောက်တယ်အဲ့ဒီအခါမှာစစ်တိုက်ရတော့မယ်ဆိုတော့ဒါဝိကသူကိုယ်တိုင်လဲသွားမယ်ဆိုတော့ကိုရောတော့မသွားပါနဲ့တဲ့ကိုရောမသွားနဲ့ကိုရောဣတရီလာဘုံကွယ်မှာစိုးတယ်လုံးဝမသွားနဲ့ကျွန်တော်တို့ပဲသွားမယ်ဆိုတော့မှဒါအတင်းတားမြစ်ကြတဲ့အခါမှာโอเคဒါဆိုရင်တဲ့ဒါဝိကဘာပြောလဲဆိုတော့ဓမ္မရာဆိုရင်ဒုတိယဆောင်ခန်း18အငယ်5မှာရှင်ဘယင်ကလည်းငါမျက်နှာကိုထောက်၍ငါသားအဘရှလုံကိုဖြင်းညင်းစွာပြုကြလော့ဟုယွာဘအဘိရှေကိတ်တဲတို့ကိုမှားထားတော်မူ၏ထို့သို့ရှင်ဘယင်သည်အဘရှလုံအတွက်ဘူမင်းအပေါင်းတို့ကိုမှားထားတော်မူသောအခါလူအပေါင်းတို့သည်ကြားကြ၏ရှင်ဘယင်ရဲ့အစီကိုခံတဲ့ဘူချုံနဲ့စစ်သားတွေအားလုံးကိုဘယင်ကမှားတယ်ဘယင်ကမှားတယ်ဘယင်စကားထက်အရေးကြီးတာမရှိဘူးဘယင်စကားထက်သူတို့အတွက်အရေးကြီးတာမရှိဘူးဘယင်ကဘာပြောဆိုသူ့ကိုဘလောက်ပဲပုံကန်နေပါစေသူ့ကိုပုံကန်နဲ့ตาဖြစ်တယ်ตาအရင်တော့အဘရှလုံဆိုတာဘယင်ကိုပုံကန်တာဒါပေမဲ့သူ့ကိုတွေ့ရင်သူနိုင်မယ်ဆိုတာသိတယ်လေဒါဝိကသူ့ဘက်မှာဖယားသခင်ရှိတယ်ဒီပလင်ဟာဖယားကသူ့ကိုပေးတာဖြစ်တယ်အချိန်ရာမှာဖယားကသူ့ရဲ့နောက်လိုက်သူ့ရဲ့မျိုးဆက်တွေကိုဆက်ပေးမယ်ဒီအမှုဟာဖယားကတော့သူ့ဘက်မှာရှိမယ်ဆိုတော့ तू တိတဲ့အတွက်ကြောင့်ဒါဝိကကောင်းကောင်းမှားမင်းတို့ငါသားအဘရှလုံကိုတွေ့ရင်တော့တတော်ကိုရိုက်ချင်ပါလေတတ်ချင်ပါလေဒါပေမဲ့အဲ့ဒီချိန်မှာငါမျက်နှာကိုထောက်ပါနော်ငါရဲ့မျက်နှာကိုထောက်ပြီးမှသူ့ကိုဖြင်းညှင်းစွာလှုပ်ကြပါနော်ဆူလူရကမတတ်နဲ့မရက်ဆက်နဲ့နော်ဖိုင်းရင်တောင်မှဘယင်သားဖြစ်တဲ့အတွက်ကြောင့်အရှက်တကွဲမလုံးနဲ့ငါမျက်နှာကိုထောက်ငါသားဖြစ်တယ်အဲ့လိုမှားတယ်အဲ့ဒါကိုဘယ်သူတွေမှားလဲဆိုတော့ခေါင်းဆောင်၃ယောက်ဘူချုပ်၃ယောက်ကိုမှားတာယောဘကတော့ဘူချုပ်တွေထဲကခေါင်းဆောင်ပေါ့နော်ဘူယောဘအဘိရှေကိတ်တဲတို့မှားတာကိုတဲ့ဘူမင်းအပေါင်းကအားလုံးကအကြားကြတယ်အားလုံးကကြားတယ်အဲ့ဒီတည်းကကောင်းဆောင်နေအားလုံးကကြားတယ်။ဒါပေမဲ့ကျွန်တော်တို့သွားတဲ့အခါမှာအခန်းကြီး18အငယ်6ကနေရောက်တဲ့အခါမှာတဲ့နော်6ကိုကျွန်တော်ဖတ်ပေးတယ်ဖတ်ပေးမယ်။ဒါဝိဣကျွန်တို့ဒီအဘရှလုံကိုတွေ့ကြ၏။သူဒီမြဲကိုစီးလျက်ပြီးမြဲသည်ကြီးသောတပိတ်ပင်အကိုင်းအခက်အောက်သို့ဝင်၍အဘရှလုံ၏ခေါင်းသည်တပိတ်ပင်၌ညှိသဖြင့်မိုးနှင့်မြည်ကြီးဆက်ကြားမှာတွဲလွဲဆွဲလျက်နေ၍မြေးသည်အလူအလျောက်သွားလေ၏မြင်သောသူတို့ရောက်သည်ယွာဘထံသို့သွား၍တပိတ်ပင်၌အဘရှလုံဆွဲနေသည်ကိုကျွန်တော်မြင်ခဲ့သည်ဟုကြားပြောလျှင်အ
အဲ့ဒီမြင်တဲ့သူကစစ်သားပဲနော်သူကဘာမှမလုပ်ရဲဘူးသူ့ပေါ်မှာလေဆိုတော့ဘူချုပ်ကိုသွားပြန်မေးတယ်အဲ့ဒီခါမှာယောဘကပြောလဲဆိုတော့ယောဘကတင်းတင်းမြင်ခဲ့တယ်မှလည်းအဘယ်ကြောင့်သူ့ကိုထိုး၍ညီကြီးပေါ်သို့မချခဲ့သနည်းထိုသူပြုတ်လင်ငွေကျက်30နဲ့ခါးစည်းကိုငါပေးပြီဟုပြောဆိုတော့အဲ့တော့ငွေကျက်30ဆိုတာနဲတာမဟုတ်နော်ငွေအကျက်30နဲ့ခါးစည်းကိုစုချမယ်မြတ်တခါရထိုးတပ်ပြမမြည်ကြည့်ပေါ့ဆွဲချခလိုက်ရင်တော့အဲ့လိုမင်းဟာစူးချမှာဒါနဲ့လို့ပြန်ပြောတယ်အဲ့ဒီခါမှာအဲ့ဒီစစ်သူရဲလေးပြောတဲ့စကားကလေအယံကြီးကြီးတယ်ကျွန်တော်ဒီကနေ့ဆင်ချင်းရအောင်နော်သူပြောတဲ့ဟာလေးယူလူပါသူကဘာပြောလဲဆိုထူသူကကျွန်တော်ဒီကိုလက်နိုင်ငွေအခွက်30ကိုပင်ခံရတော့လေရှင်ဘရင်ဤသားကိုမပြုတ်နိုင်ပါအကြောင်းမူကားကျွန်တော်တို့ကြားသည့်အတိုင်းရှင်ဘရင်ကငါမျက်နှာထောက်၍ငါသားအဘရှလောမ်ကိုစောင့်မကြလော့ဟုကိုရောနှင့်အဘိရှဲအိတ်တဲတို့ကိုမှားထားတော်မူပြီဒီလူကိုမမှားဘူးနော်ရှင်ဘရင်ကဒီလူကိုမမှားဘူးရှင်မင်းကမာလာကယွာပါအဘိရှဲအိတ်တဲတို့ကိုမာလာဒါပေမဲ့အေးလာကိုကြားတဲ့တာမန်စစ်သားလေးကဘယင်ရဲ့စကားကိုဘာဖြစ်လဲစောင်းလျှောက်တယ်စောင်းလျှောက်တယ်ဒါကြောင့်ဗျာရိချန်ခိုင်းသုံးအငယ်30မှာပြောတဲ့တင်းဒီအနှဲငယ်သောခွန်အားရှိတော်လဲငါဤနှုတ်ကပတ်ကိုစောင်းလျှောက်တယ်ဆိုတာဒါမျိုးကိုပြောတာကျွန်တော်ဆရာသမားတွေနှုတ်ကပတ်တော်အများကြီးသိတယ်ဒါပေမဲ့အများကြီးစောင့်ရှောက်နိုင်ခြင်းမစောင့်ရှောက်နိုင်တာနော်စဉ်းစားကြည့်နော်စောင့်ရှောက်ခြင်းဘလောက်တောင်မှမင်္ဂလာရှိတယ်လဲဆိုတာညီကောင်မောင်တို့မတို့သင်တို့ဖျားစကားနည်းနည်းလေးသိတဲ့အရာကိုအရာကိုမှတ်မိပြီးတော့မှအဲ့ဒီသိတဲ့အရာနည်းနည်းလေးကိုမှတ်မိပြီးတော့မှအဲ့ဒီအရာပေါ်မှာမိမိအတ္တရက်တီခြင်းကဘလောက်တောင်အရေးကြီးတယ်လဲအများကျမ်းစာတအုပ်လုံးသိစရာမလိုပါဘူးသင်သိတဲ့ဖျားအလိုတော်နည်းနည်းလေးအပေါ်မှာရက်တီဖို့ရန်အတွက်တင့်မှရှိတဲ့ခွန်အားကလုံလောက်တယ်အာမင်ဆိုဒီလူလေးကိုကြည့်လိုက်ပါကျွန်တော်ဘယ်လိုလုပ်လုပ်နိုင်မှာလဲငွေခွတ်30မကလို့နော်အဲ့ဒါလေးရမယ်ဆိုရင်ဘယ်လိုလုပ်လုပ်နိုင်မှာလဲဘယင်ကငါသားကိုငါသားကိုငါမျက်နှာကိုထောက်ပြီးငါသားအပရှင်လုံးကိုစောင်းမပါလို့ပြောထားတယ်လေကျွန်တော်တို့မလုံနိုင်ဘူးတဲ့ထပ်ပြောပြီးကျွန်တော်ပြုတ်မိလင်ကိုကိုလှဲ့စား၍ကိုအသက်ရှုံးပါပြီအဲ့လိုကျွန်တော်လုပ်ရင်တဲ့ကျွန်တော်ကိုကျွန်တော်လှဲ့စားပြမကိုအသက်ကိုကိုဆုံးရှုံးအောင်လုပ်တာနဲ့တူသွားပြီတဲ့ဒီလူလေးကဘလောက်တောင်မှရှင်ဘရင်ရဲ့စကားကိုစောင့်ရှောက်တယ်လေဒီလူကဒီလူမှာရှိတဲ့အရေးချင်းကောင်းနှစ်ခုကပါလဲဆိုတော့နံပါတ်1ဘသူမျက်နှာထောက်လဲရှင်ဘရင်ရဲ့မျက်နှာထောက်တယ်ရှင်ဘရင်ရဲ့စကားကိုစောင့်ရှောက်တယ်ကြည့်နော်သူဘူချုပ်ကြည့်မဟုတ်ဘူးဘူမင်းမဟုတ်ဘူးတာမန်စစ်သူရဲ့တာမန်စစ်သားလေးตามาอสีคันจุนเล่ဖြစ်တယ်ဒါပေမဲ့အဲ့ဒီตามาอสีคันจุนเล่ကဘယင်းရဲ့မျက်နှာကိုထောက်တယ်ဗျာဘယင်းသားကိုမြင်တဲ့အခါမှာလေအမလီမထိုးရဘူးနော် तू ကြိုက်တယ်လို့ထိုးလို့ရပြီအဲ့ဒီချိန်မှာအဘရှလုံကပြန်မတွန့်ပြန်နိုင်ဘူးဒါပေမဲ့ तू အဲ့ကြည့်တဲ့အခါမှာဘသူ့သွားမြင်လဲဆိုတော့ချက်ချင်းဘယင်းကိုသွားမြင်တယ်ဘယင်းရဲ့စကားကိုသွားပြီးကြားရအောင်လေအလားအင်မတန်မှအရေးကြီးတဲ့ကျွန်တော်တို့အတွက်ဒီနေ့ကျွန်တော်ရဲ့အသက်တာမှာလုံလုံရတဲ့အခွင့်အရေးတွေအများကြီးကြုံနိုင်တယ်လုံချင်တယ်လို့လုံလုံရတဲ့အခွင့်အရေးတွေအများကြီးကြုံနိုင်တယ်ဒါပေမဲ့ဖရာသခင်အလိုတော်ရှိတာကမလုတ်ခင်မှာသူ့မျက်နှာကိုထောက်ဖို့မလုတ်ခင်မှာသူ့မျက်နှာကိုတတိယဖို့မလုတ်ခင်မှာသူ့ရဲ့စကားသူ့ရဲ့အလိုတော်ကိုတတိယဖို့ကျွန်တော်အယောက်တိုင်းကိုအလိုတော်ရှိတာဖြစ်ပါတယ်အာမင်အ
ဲ့ဒါဆိုရင်မလုတ်ခင်လေးမှာကိုတော်ကဘယ်လိုပြောထားလဲငါဒီလိုလုတ်ရင်တော့ကိုတော်မျက်နှာညှိုးမယ်ကိုတော်ဝမ်းနည်းမယ်ဆိုတာကိုသိပြီးတော့မှအဲ့ဒီအရာကိုရှောင်ကျင်လိုက်ရင်သခင်ယေရှုကလည်းအယားကိုချိန်နှက်မှာကောင်းငင်ပုံကလည်းအယားကိုပြော်မှာအဲ့ဒီချိန်မှာတရားချက်ချင်းဖရာအသင်းကိုဘုံဘုံဘုံဆူချခြင်းမှာဆူချမှာနော်ဒါပေမဲ့ဖရာသခင်ကတော့ဟိုမှာဘာဖြစ်လဲကောင်းကင်တမန်နေကြားထဲမှာပင်လဲကျွန်တော်တို့ကိုဂုံယူနေမှာဖြစ်တယ်ဟာလေလုယာဆိုတော့တိုင်းညီကူမောင်တို့မတို့ကျွန်တော်အသက်ရှင်တာဖိလစ်ပိထဲမှာငါတို့ကျင့်တော့အကျင့်မူကကောင်းကင်ဘုံနဲ့ဆက်ဆိုင်တယ်လို့ပြောတယ်ကျွန်တော်ကျင့်တဲ့အကျင့်တွေကကောင်းကင်ဘုံနဲ့ဆိုင်တယ်ဆိုတော့ဒီလူလေးကိုပြန်သွားရအောင်အဲ့ဒီမှာသွားတဲ့အခါမှာကျွန်တော်ပြုတ်ရင်ဘယင်ဒီမှာရှင်ဘယင်မတိတော့မှုတစုံတစ်ခုမြတ်မရှိကိုတော်တည်တဲ့ကျွန်တော်တပတ်နိုင်နေပါလိမ့်မျိုးပြောဆိုတော့ယောဘကပြန်ပြောတာနော်အဲ့ဒါမှာဘာပြောလဲဆိုယောဘကသင်နဲ့အတူငါမနေအားဟုဆိုလျက်လှန်ရင်သုံးစင်းကိုကန်ယူ၍တပိတ်ပင်အလယ်၌အသက်ရှင်လျက်ရှိသောအဘရှလုံဤနှလုံးကိုထုတ်ချင်းခတ်ထိုးလေ၏လက်နဲ့ဆောင်လို့လေတကြိတ်တို့တည်းလဲဝိုင်း၍အဘရှလုံကိုအတိတ်ကြဤရှင်ဘရင်ရဲ့အစာနာနဲ့သူတို့လှုပ်တာနဲ့ဘာဖြစ်လဲစန့်ကျင်ပဲကြီးနော်ရှင်ဘရင်ကဘာမှလဲငါမျက်နှာကိုထောက်ပြီးငါသားအဘရှလုံကိုဖြင်းညင်းစွာလှုပ်ပါဖြင်းညင်းစွာလှုပ်ပါဒါပဲခုဘာလှုပ်လိုက်လဲဖြင်းညင်းစွာလှုပ်လားအိုးနှလုံးကိုထုတ်ခြင်းကထိုးပလိုက်လေမတည်သေးတဲ့အချိန်မှာနော်တကြိတ်လို့ခေါ်ထားတော့ဒီမှာဘာပြောလဲလွတ်လက်နဲ့ဆောင်လွတ်ရင်တကြိတ်ရောဝိုင်းရောမှအဗ်ရှလုံကိုမတည်တည်အောင်တတ်ကြတယ်ယောဘကဘူချုပ်ဘယင်းရဲ့မျက်နှာထောက်လားဘယင်းစကားဆောင်းလျှောက်လားမဆောင်းလျှောက်ဘူးဒါဆိုရင်ဘူချုပ်ရဒါဒါဝိရဲ့ဘူချုပ်ယောဘနဲ့ဒါဝိရဲ့တာမန်ကျွန်လေးကဘေဟာဘသူကပူပြီးဘယင်ကိုထောက်လဲဒါဝိရဲ့ကျွန်လေးကဘယင်ရဲ့မျက်နှာပူပြီးထောက်တယ်ဒါဝိရဲ့ကျွန်လေးကဘယင်ရဲ့စကားကိုပူပြီးဆောင်းလျှောက်တယ်ဒီကနေ့ကျွန်တော်ကျမတို့ကကျွန်တော်တို့ဟာဘသူကြီးဖြစ်နေတယ်လဲဆိုတာအရေးမကြီးဘူးကျွန်တော်တို့ဟာကျွန်တော်ရာထူးဘလောက်ကြီးတယ်လဲကျွန်တော်စီးစိမ်ဘလောက်ကြီးတယ်လဲကျွန်တော်ပညာဘလောက်တတ်တယ်လဲဆိုတာအရေးမကြီးဘူးဖယားသခင်မျက်နှာထောက်ထားတတ်တော်သူဖြစ်ဖို့ဖယားရဲ့စကားကိုမှတ်မိဖို့စောင့်ရှောက်ဖို့အဲ့ဒီအရာပေါ်မှာယက်တည်ဖို့ကအသာရရည်ကြီးတာဖြစ်ပါတယ်အာမင်ခံယူနိုင်ဖို့ဖျားရှင်ကောင်းချီးပေးပါစေထိုကဲ့သို့ကျွန်တော်ဖြစ်နိုင်ဖို့ဖျားရှင်ကျွန်တော်ကိုခွန်အားပေးပါစေယောဘကစစ်ဘူချုပ်ဖြစ်ပေမဲ့သူ့သခင်ဘရင်ရဲ့မျက်နှာကိုမထောက်ဘူးသူ့သခင်ဘရင်ရဲ့စကားတော်မစောင့်ရှောက်ဘူးဟီရိုမင်းကြီးရဲ့တတာနဲ့ကြည့်တဲ့အခါမှာဟီရိုဟာယောဟန်ဗတ်တိဇန်ဆရာယောဟန်ကိုမာသဲ14အငယ်5မှာတတ်ချင်တယ်ယောဟန်ကိုတတ်ချင်တယ်ဘာဖြစ်လို့တတ်ချင်တာလဲဆိုတော့ယောဟန်ကသူ့အပြစ်ကိုဖော်ပြတာ哦မင်းကမင်းညီရဲ့မိန်းမကိုတင်ထားတယ်ပြန်ပေးလိုက်ဆိုတော့ဟီရိုကပဲပြန်ပေးနိုင်မလားအမပေးနိုင်ဘူးအံပေးနိုင်ဘူးပြမပေးနိုင်ဒါပေမဲ့ယောဟန်ကဘာဖြစ်လဲလူများရှိမှသူ့ဆုံးမှာလုံးဝမလို့အောင်ဆုံးမှာတော့ဘယင်လေးဟာငှောင်းများဒီ prophet တော်ရရနေဘရမဝတ်ထားတာလဲဗာလဲကလဲအိုးအမွှေးနဲ့ရက်ထားဘရမစားတာတော့ဂျိုင်းကောင်တွေပဲစားနေရတဲ့ဒီလူတော်သားတာဇန်ပေါ့ကွာတာဇန်လူပဲလေယောဟန်ကနော်ဒီတာဇန်ကမြန်ငေါ့လာဆုံးပါလေတပ်ပစ်ချင်တာဒါပေမဲ့လူအပေါင်းတို့မျက်နှာကိုထောက်ပြီးယောဟန်ကိုမတတ်ဝွန့်ဘူးတဲ့ဘာလို့ဆိုတော့လူအပေါင်းကယောဟန်ကို prophet ဆိုတော့မှတတ်မှတ်ကြတာ哦ဆိုတော့မတတ်ရဲဒါပေမဲ့ဘာဖြစ်လဲတတ်ချင်တယ်ဆိုတော့အဲ့ဒီနေရာမှာဘသူတွေထောက်တာလဲလူအပေါင်းရဲ့မျက်နှာကိုထောက်တာသူ prophet မျက်နှာကိုမထောက်ဘူးဖယားသခင်မျက်နှာကိုမထောက်ဘူးဟီရိုဘယင်က
ဒါပေမဲ့အခန်းကြီးဆက်လက်အငယ်၉ရောက်လာတဲ့အခါမှာကြတော့အဲ့ဒီမတိုင်ခင်မှာနော်မွေးနေ့ကျင်းပတဲ့အခါမှာဟီရိုဒီရဲ့သမီးကကဘရမဟလာဖြောဖြီတော့အရန်လှတော့သူ့အပေါင်းလေးဆိုမင်းလိုချင်တာလေအကုန်လုံးငါပေးမယ်ငါနိုင်ငံတဝက်တိုင်အောင်တဲ့အဲဘယင်ကြီးလဲနော်တတော်ကိုလီကြွားတာတကယ်တော့ဟီရိုကအဲ့ဒီနိုင်ငံကိုသူမပိုင်ဘူးယောမဘယင်ကသူ့ကိုလေရုပ်ပြတ်နေနဲ့ထားထားတာသူ့ကိုခံစားခွင့်အတိုင်းတာတော့ပေးတာပေါ့ဒါပေမဲ့ဣသရေလနိုင်ငံကိုသူပိုင်တာမဟုတ်နော်တတော်ကိုဘယင်ကြီးကတတော်ကိုအားချောင်းတာပဲဘယင်ရဲ့စကားတွေကိုဆိုရင်ကျန်းသာဖတ်တစ်ခါတစ်ခါကြံ့လေတိတ်မတဲ့ခြင်းသလားငါနိုင်ငံတဝက်ကငါပေးမယ်ဒါမှငါနိုင်ငံရှိသမျှငါပေးမယ်လို့ဘာလို့ရှောက်ပြောပေးမှလည်းမဟုတ်ဘူးเนาะသူတို့ဘယင်ရဲ့လက်သုံးစကားလည်းတိတ်မယုံရအောင်เนาะဆိုတော့အလားကောင်းဆောင်နေတိတ်မယုံရတာကစံစာလဲမှလည်းရှိတယ်ဆရာ Okay အလားနဲ့အဲ့လိုပြောတဲ့အခါကျတော့ဟီရိုဒီသမီးကသူ့သမီးသူ့အမေစီသွားတယ်အဲ့လိုရှိတယ်ဘာတောင်းရမလဲဆိုယောဟန်ရဲ့ခေါင်းကိုဒီလင်ပန်းမှာတောင်းလိုက်သွားပြီအမတရဲ့လေပရောဖက်လေဟိုမှာလူအပေါင်းလူအားလုံးကသူအုပ်ချုပ်တဲ့ပြည်သူပြည်သားအားလုံးကအားလုံးနိပယောဟန်ကိုပရောဖက်လို့ထင်ကြတာဒါပေမဲ့ဘာဖြစ်လဲသူ့ပြည်မဲသူဤအပေါင်းအဖော်တွေမျက်နှာကိုထောက်ဘာဖြစ်လို့လဲအဲ့လိုပြောလိုက်တဲ့အခါကျတော့သူ့ရဲ့အပေါင်းပါပွဲမှာလာတဲ့သူတွေမျက်နှာထောက်တယ်ဆိုသူတို့ကပြောတော့မှလည်းမင်းကပြောတဲ့အတိုင်းပြောတော့မင်းကြိုက်လားအကုန်ပေးမယ်ပြောခုတော့မပေးတော့ဘူးပေါ့ဆိုတော့မျက်နှာအဲ့ဒီသူ့ရဲ့ဘေးမှာရှိတဲ့လူတွေရဲ့မျက်နှာကိုထောက်ဘာလို့လဲယောဟန်ကိုဖျက်လိုက်တလိုက်ဆိုတော့ဟီရိုကသူ့ရဲ့လှုပ်ချင်းမလှုပ်ချင်းနဲ့အားလုံးကလူတွေရဲ့မျက်နှာပေါ်မှာမူတည်နေတယ်ဟုတ်တယ်လားခုနကတော့မလှုပ်ဘူးဆိုတာလဲဘယ်သူမျက်နှာထောက်တာလဲလူအပေါင်းရဲ့မျက်နှာကိုထောက်တယ်အခုလှုပ်တယ်ဆိုတာလည်းဘာဖြစ်လဲလူအပေါင်းရဲ့မျက်နှာကိုထောက်တယ်ဒါကြောင့်ကျွန်တော်ကျမတို့ကဒီထဲမှာယောဘရဲ့အစီခံကျွန်လေးရဲ့ဟီရိုရဲ့ဒီ၃ယောက်ထဲမှာဘယ်သူတွေနဲ့များကျွန်တော်တို့ဟာပူတူနေသလဲပူပြီးတူနေမိသလဲစင်ချင်းဖို့ဖြစ်ပါတယ်ဒီ၃ယောက်တည်းကဘသူနဲ့အတူချင်းဆုံးလဲဘသူနဲ့အတူတင်ဆုံးလဲယောဘလိုရာထူးကြည့်ချင်းနဲ့အာညာဒါမှဟီရိုလိုဘယင်ကြီးဟလားဒါမှမဟုတ်ရင်ဒါဝိမျက်နှာကိုထောက်တဲ့အစီခံကျွန်းလေးလားဟီရိုလိုဘယင်ကြီးဖြစ်ပြမယောဘလိုဘူချုပ်ကြီးဖြစ်ပြမဟိုအစီခံကျွန်းလိုမျက်နှာထောက်ထားเนาะစကားကိုစောင်းလျှောက်တဲ့သူဖြစ်တော့ကောင်းတာပေါ့ဟုတ်တယ်ဟလားဒါပေမဲ့ယောဘလိုဘူချုပ်ကြီးမဖြစ်လည်းပဲဘယင်ကြီးဟီရိုလိုမျိုးမဖြစ်ရင်လည်းပဲဘယင်ရဲ့စကားကိုထောက်ထားသောအစီခံကျွန်းလေးလိုဖြစ်ဖို့ရန်အတွက်ကအရေးကြီးဆုံးဖြစ်ပါတယ်အာမင်ပေတရုလည်းပဲယူရလိုမျိုးတဲ့မျက်နှာကိုထောက်ခဲ့ဘူးတဲ့ရှင်ပေတရုเนาะတမန်တော်ပေတရုအဲ့ဒီခါမှာဗာခံရလဲဆိုတော့ဆုံးမခံရတယ်ရှင်ပေါလုကအကြီးကျယ်ဆုံးမလာရှင်ပေါလုဆိုတော့သူ့ထက်နှုတ်နယ်တဲ့တမန်တော်ဖြစ်တယ်သူ့နောက်မှာတမန်တော်ဖြစ်တယ်သူဒါပေမဲ့ဗာဖြစ်လဲဆုံးမတဲ့ခါပေတရုကဝန်ခံတယ်အော်ဟုတ်တယ်ဆိုမှလေပေတရုကတော့တတော်တော်နှိမ်ချတယ်เนาะကျွန်တော်တို့ဆိုတော့မိန်းကမများမနေ့တနေ့ကမှငါနောက်ပေါက်တဲ့ကောင်ကများလို့ပြောမှာနော်။ဟောပီတရုကတော့ဘာဖြစ်လဲ?ဝန်ခံတယ်။ဆိုတော့ကျွန်တော်တို့အသက်တာမှာရှင်ယာကုပ်အဖင်ဘုရားသခင်ကပြောတဲ့အခါမှာဘုံကြီးတော်မူသောသခင်ယေရှုယုံကြည်တဲ့အခါမှာလူမျက်နှာတော့မထောင်နဲ့။ဒါဆိုရင်ဘယ်သူမျက်နှာထောက်ရမလဲ။ဘုရားသခင်မျက်နှာ။ဘယင်ရဲ့မျက်နှာကိုထောက်ဖို့ယောဘနဲ့အစီခံကျွန်းလေးလိုအပ်တယ်ကျွန်တော်ရဲ့ဘယင်ကသခင်ယေရှုဖြစ်တယ်အာမင်ကျွန်တော်ရဲ့ဘယင်ကသခင်ယေရှုဖြစ်တယ်ကျွန်တော်တို့ကိုပိုင်တော်သူကသခင်ယေရှုဖြစ်တယ်အမှုတော်ဆောင်မှသခင်ယေရှုရဲ့အစီခံကျွန်းမဟုတ်တော့အသွေးတော်နဲ့ရွေးဝယ်ခြင်းခံရသောသူတိုင်းအပြစ်လွတ်ခြင်းရသောဖယားသားသမီးအားလုံးကိုသခင်ယေရှုကပိုင်တယ်
အားလုံးကသခင်ယေရှုရဲ့အစီခံကျွန်းဖြစ်တယ်။သခင်ယေရှုရဲ့အဆွေတွေလည်းဖြစ်တယ်လို့သခင်ယေရှုရဲ့သားသမီးတွေလည်းဖြစ်တယ်လို့သခင်ယေရှုရဲ့အစီခံကျွန်းလည်းဖြစ်တယ်။ဒါကျွန်တော်တို့သခင်ယေရှုရဲ့အစီခံကျွန်းနဲ့ကျွန်တော်ကကိုယ့်ကိုယ်ကိုမပိုင်ဘူးကျွန်တော်ကိုသခင်ယေရှုကပိုင်တယ်။ဒါဆိုရင်ကျွန်တော်အတွက်အရေးကြီးဆုံးကဘယ်သူမျက်နှာထောက်ရမလဲ။သခင်ယေရှုမျက်နှာထောက်ရမယ်။သခင်ယေရှုရဲ့စကားကိုစောင့်ရှောက်ရမယ်။ပြရကြံခိုင်းတော့ငယ်တဲ့စေမှာတင်းအနေငယ်တော့ခွန်အားရှိတော်လဲငါဤပါလေလေနှုတ်ကပတ်ကိုဆောင်းလျှောက်ခဲ့ပြီဘလောက်ကုန်ယူတယ်လဲသခင်ယေရှုကနော်ဖယားသခင်ကမျက်နှာမလိုက်တတ်ဘူးလူမျက်နှာကိုမငဲ့ကွက်ဘူးပေတရုဩရာစာမှာလေလူခတ်သိမ်းသောသူရဲ့မျက်နှာမငဲ့ကွက်ဘူးလို့ပြောတယ်။မျက်နှာကြည့်ရဟင်းဖတ်ပါတဲ့မှာဘုရားသခင်မပါဘူး။နော်။ဒါပေမဲ့ဘုရားသခင်ကမျက်နှာထောက်တတ်တဲ့ဘုရားဖြစ်တယ်သူကိုယ်တိုင်ကမျက်နှာထောက်တတ်တဲ့ဘုရားဖြစ်တယ်။ဘယ်သူရဲ့မျက်နှာထောက်တာလဲ။ဘိတ်သိက်ခံသောသူရဲ့မျက်နှာကိုလည်းထောက်တယ်လို့စာလံကျမ်းထဲမှာဖော်ပြထားတယ်။ပြီးတော့ဓမ္မဟောင်းကာလမှာဣသရီလလူမျိုးတွေအပေါ်မှာဖယားသခင်ဆက်ဆံတဲ့အခါမှာအမြဲတမ်းပဲသူတို့အပြစ်အတိုင်းဖြစ်စီခြင်းကိုခံထိုက်ပေမဲ့ဖယားသခင်ကအာဗြဟံ၊ဣဇက်၊ယာကုပ်တို့နဲ့ပြုတဲ့ပြင်ရင်ကိုအမြဲတမ်းပြန်ပြီးထောက်ထားတယ်။အာဗြဟံရဲ့မျက်နှာကိုပြန်ထောက်တယ်လို့ပြောတယ်။ဣသရီလတိုင်းပြည်အုပ်ချုပ်ရေးဘရင်စနစ်ဒါဝိဒ်ရဲ့သားသမီးတွေအဲ့ဒီဘရင်တွေအယံဆူသွန်းတယ်ဒါပေမဲ့ဒါဝိရဲ့မျက်နှာငါထောက်တယ်လို့ဘုရားကပြောတယ်။စဉ်းစားကြည့်နော်။ဖြည့်စည်းလို့ရတယ်နော်။ဖြည့်စည်းတဲ့နော်။သူတို့တွေအရန်ဆိုးတယ်နော်။ဒါပေမဲ့ဘာဖြစ်လဲ။သူတို့ရဲ့ဘိုးဘေးတွေဘုရားသခင်နဲ့တွားလာတယ်။သူတို့ရဲ့ဘိုးဘေးတွေသူတို့နဲ့ပြုတဲ့ပြင်ရှင်ကိုထောက်ထားပြီးသူတို့ကိုတိတ်ညာစွာနဲ့ဆက်ဆံတယ်။ဒါဆိုရင်ဒီကနေ့ညီကောင်တို့ကကျွန်တော်ကျမတို့အတိတ်အသက်တာကျွန်တော်ရဲ့လက်တွေ့အသက်ရှင်ခြင်းထဲမှာကျွန်တော်တို့ဟာဘယ်လိုအသက်ရှင်ရမလဲရှီမာကုအခန်းကြီး9အငယ်51မှာသင်တို့သည်ခရစ်တော်နှင့်ဆိုင်သည်ဟုငါမျက်နှာကိုထောက်၍အကျဉ်သူသည်သင်တို့အားရည်တခွက်ကိုမျှပေ၏ထိုသူသည်အကျိုးကိုမရဘဲမနေရငါအမှန်ဆို၏ခရစ်တော်နှင့်ဆက်ဆိုင်နေဆိုပြီးတော့မှာတဲ့ငါမျက်နှာကိုထောက်ပြီးငါမျက်နှာကိုထောက်ပြီးတဲ့ယေရှုရဲ့မျက်နှာကိုထောက်ပြီးယေရှုရဲ့အစီခံကျွန်းယေရှုရဲ့တပည့်ယေရှုကိုယုံကြည်တဲ့သူကိုယေရှုမျက်နှာကိုထောက်ပြီးရည်တခွက်လေးပေးရင်တောင်မှအကျိုးကိုငါပေးမယ်လို့အကျိုးကိုငါဆက်ပေးမယ်လို့ယေရှုကပြောတယ်အာမင်ဒါဆိုရင်ယုံကြည်သူတယောက်နဲ့တယောက်ဆက်ဆံရေးကဘသူမျက်နှာထောက်ရမလဲသခင်ယေရှုမျက်နှာထောက်ပြီးဆက်ဆံတတ်ဖို့လိုအပ်တယ်နော်စင်ရဲတယ်နော်သူများလို့မလှူနိုင်ဘူးဒါပေမဲ့ तू ဟာသခင်ယေရှုနဲ့ဆက်ဆံတော်သူဖြစ်ပါလားနော်သခင်ယေရှုရဲ့တပည့်တော်ဖြစ်ပါလားသခင်ယေရှုကိုယုံကြည်တော်သူဖြစ်ပါလားဆိုတဲ့သခင်ယေရှုမျက်နှာထောက်ထားခြင်းနဲ့တယောက်နဲ့တယောက်ဆက်ဆံရမှာဖြစ်တယ်နော်အလားလေးကအင်မတန်မှအရေးကြီးပါတယ်ဒါကြောင့်ကျွန်တော်တယောက်နဲ့တယောက်ဆက်ဆံတဲ့အခါအမှုတော်ဆောင်ခြင်းတယောက်နဲ့တယောက်ဆက်ဆံတဲ့အခါမှာတော်လကောင်းအသင်းတို့တင်းသားတွေတယောက်နဲ့တယောက်ဆက်ဆံတဲ့အခါမှာတော်လကောင်းဒါမှသူများအသင်းတော်မှာရှိတဲ့တခြားယုံကြည်သူတွေနဲ့ကျွန်တော်ဆက်ဆံတဲ့အခါမှာတော်လကောင်းကျွန်တော်တွေဟာသခင်ယေရှုမျက်နှာကိုထောက်ပြီးဆက်ဆံရမှာဖြစ်တယ်။သူ့အပေါ်မှာစိတ်ဆိုးနေလား။စိတ်မဆိုးဘဲနဲ့အော်သူကသခင်ယေရှုရဲ့တပည့်တော်ဖြစ်တယ်ဆိုရက်သခင်ယေရှုမျက်နှာကိုထောက်ပြီးစိတ်ဆိုးမဲ့အစာရည်တစ်ခွက်တိုက်လိုက်ပါ။အာမင်။ဟုတ်တယ်မလား။ကိုကိုလာလဲမယ်ငါလာမလဲနဲ့။နေငါအဲ့လိုအတင်းနေပြောထားတယ်ငါမကောင်းကြအောင်အဲ့လိုပြောထားတယ်အ
အဲ့လိုပြောမယ်အစားသခင်ယေရှုမျက်နှာထောက်ထားပြီပါဖြစ်လေရေတခွက်လေးပေးလိုက်ပါဒါကြောင့်ကျွန်တော်ညီမတို့အတီးတီးအသက်ရှင်ခြင်းထဲမှာသခင်ယေရှုမျက်နှာကိုထောက်ထားပြီးအသက်ရှင်ဖို့ရန်အတွက်သခင်ယေရှုရဲ့စကားကိုစောင့်ရှောက်တော်သူဖြစ်ဖို့သခင်ယေရှုအလိုတော်ရှိတာဖြစ်ပါတယ်သူကိုယ်တိုင်ကမျက်နှာထောက်ထားတော်သူဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့လည်းပဲအမှုရခတ်သိမ်းထဲမှာဒါဝိရဲ့ကျွန်တယောက်ကပထမဦးဆုံးဒါဝိမျက်နှာပြက်မဲ့အဖြစ်ကိုသူကမလုပ်ချင်ဘူးဒါဝိဝမ်းနည်းမဲ့အဖြစ်ကိုသူမလုပ်ချင်ဘူးဒါဝိပြောတဲ့စကားကိုမှတ်မိတယ်လို့ပဲကျွန်တော်ကျမတို့အသက်ရှင်ခြင်းထဲမှာဒါကသခင်ယေရှုအလိုရှိသလားဒီလူကြီးငါလို့ရင်သခင်ယေရှုဝမ်းသာမလားဆိုတော့သခင်ယေရှုရဲ့မျက်နှာကိုထောက်ပြီးသခင်ယေရှုရဲ့ဇကာကိုအောင်မိတရားပြီးအသက်ရှင်ရင်သင်နဲ့ကျွန်တော်ဟာအနှဲငယ်သောခွန်အားရှိတဲ့လူတွေရှိမှဘာမှမဟုတ်ဘူးလို့ထင်ရတော့သူဖြစ်တည်တိုင်အောင်ကောင်းကင်ဘုံမှာတောင်းမှဖရားရဲ့အကုံယူခြင်းချီးမွမ်းခြင်းဝမ်းမြောက်ခြင်းနဲ့အတူဒီနေ့သခင်နဲ့တွေ့တဲ့အခါမှာနော်ထိုအရာရဲ့အကျိုးကိုကြီးမားစွာသခင်ကချပေးပါလိမ့်မယ်အာမင်ဒါသခင်မျက်နှာထောက်ရအောင်နေငယ်တော့ခွန်အားနဲ့သခင်ရဲ့စကားကိုဆောင်းလျှောက်ရအောင်အားလုံးပေါ်ဖျားကောင်းချီးပေးပါစေ။